ဇူလိုင်လကစတင်ကအကြောင်းပြချက်မရှိဘဲလုပ်ငန်းဝင်ဝင်ရောက်ခွင့်မရတဲ့အပြင်လောက်ကလာသာမရရှိသေးတဲ့ Greywell ဖက်နက်စက်ရုံလုပ်သား86ဦးရဲ့အလုံသမားခွင့်ရည်နှင်နာမှုတွေကိုအလုံသမားဝင်ကြီးဌာနကတာဝန်ရှိသူတွေအနေနဲ့အမြဲဆုံးဖြေရှင်းပေးဖို့နဲ့ EC စာချုပ်ပါအချက်လက်တိုင်းလုဆောင်ပေးဖို့အလုံသမားတွေကတောင်းဆိုလိုက်ပါတယ်ပြောရရင်ကျွန်တော်တို့ဒီအလုံသမားဝင်ကြီးဌာနပဲပေါ့ဒီအလုံသမားဝင်ကြီးဌာနကိုအားမရဘူးဗျဒီကိုယ်နိုင်ငံကအလုံသမားတွေမှန်နေတယ်ဗျာကိုဆိုကျွန်တော်တို့လည်းကြားနေတာပဲပြည်ပကျွန်တော်တို့အလုပ်သမားတွေဘလို့ဒုက္ခရောက်နေတယ်ကိုကိုနိုင်ငံထဲမှာလည်းဒုက္ခရောက်နေတာပဲကျွန်တော်တို့ဆိုလို့ရှိရင်လည်းရက်ပေါင်းဘလောက်ကြာနေပြီလဲ3လကျော်4လနေပါဖြစ်နေပြီဒီနေ့ဆို28ရက်ဖြစ်နေပြီကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့မှာချုပ်ဆိုရတဲ့ EC စာချုပ်တွေရှိတယ် EC စာချုပ်ထဲကအတိုင်းမဲ့တောင်းဆိုနေတာကျွန်တော်တို့ဖြစ်နေပြဿနာလည်းဒီကျွန်တော်တို့ EC စာချုပ်ထဲမှာတိတိကျကျပါပြီးသားပဲအဲ့ဒါကိုဒီလောက်ရက်ရှည်ကြာနေတယ်ဆိုတော့ကျွန်တော်မဖြစ်သင့်ဘူးလို့ထင်တယ်ဆက်ယုံရှိတပိတ်စကန်းဖွင့်ပြီးလောကလာစာရရှိရတောင်းဆိုနေတဲ့အလုသမား86ဦးထဲမှာအမျိုးသားနဲ့ငယ်သာပါဝင်ပြီးအများစုမှာအမျိုးသမီးတွေဖြစ်နေကြတာပါအဲ့ဒီထဲကအချို့မှာအိမ်လာကမပေးနိုင်လို့အိမ်ရှင်မောင်းထုတ်ခံရတဲ့အခြေအနေတွေညင်ဆိုင်နေရတာကြောင့်အလုသမားတွေလုပ်ငန်းဝင်အများဆုံးပြန်လည်ရောက်ရှိဖို့တောင်းဆိုနေကြတာဖြစ်ပါတယ်လုံးထဲကဝင်မခံဘူးသူတို့ထုတ်တာလားဆိုတော့ထုတ်တာမဟုတ်ဘူးအဲကြောင့်ကျမတို့ကလည်းကျမတို့ထွက်တာမဟုတ်တော့ကြကျမတို့ကလည်းဝင်မှုလုပ်တယ်အခုဆိုသူကတတိယအဝင်မခံတော့ကျမတို့လိုမျိုးပေါ့ဒီလိုမျိုးစခန်းလေးကျမရောဖွင့်ထားတယ်ဟိုနေ့ကဆိုရေးအရမ်းများတယ်ဟိုမိန်းကလေးဆိုအပြိုရွယ်လေးအားကြီးပဲဒီမှာလမ်းမပေါ်မှာနေရတယ်အခုတော့ကဆောတော့ကတော့ဟိုရှေ့မှာပေါ့ဆက်ရုံနဲ့တက်တာပေါ်မှာကျမတို့နေရတယ်နေရတဲ့ခါကျမှတော့အဆင်မပြေဘူးဟိုလူကလာဒီလူကကျမတို့ဟိုလိုထင်ဒီလိုထင်ထင်ခံရတယ်အခုဆိုလို့ရှိလို့ရှိရင်ဒီတဲဒီထဲမှာနေရဆိုပါတော့အခုဆိုရင်မှာရေးတွေမြုပ်နေတဲ့အတွက်ကြောင့်ဒီစင်တွေထိုးထားတယ်ဒီဥစ္စာတွေသူများကအလှူရှင်နဲ့လူလာတယ်ပလာဟိတတွေကကျမတို့ဝိုင်းကူပြီးလှုပ်ပေးတယ်ခုနကအမသမီးလို့ရှိမှာအပြိုရွယ်လေးတွေကအားကြီးပဲအားကြီးကျတော့အဆင်မပြေဘူးမင်းများဆက်ဆံလဲပြီးစေချင်တယ်တောင်းဝင်ရှိတဲ့လူတွေကလည်းမင်းများဆက်ဆံလုပ်ပေးစေချင်တယ်ကြာသိခင်ရပိုင်းကအဲ့ဒီလူသမားတွေကအများဆုံးဖြည့်ရှင်ပေးဖို့တိုင်းဒေသကြီးအစိုးရဖွဲ့ရုံးထိကြီးတဲ့တောင်းဆိုမှုတွေရှိခဲ့တာပါအဲ့ဒီလိုတောင်းဆိုခဲ့တဲ့အတိုင်းအစိုးရဖွဲ့ဝင်ဝင်ကြီးဦးစော်ရေးမောင်ကအလူသမားတွေလောက်ကလာစားနေနာကြေးရဖို့နဲ့အလူသမားတွေနေနာမှုအတွက်အလို့ရှင်ကိုအလူသမားဝင်ကြီးဌာနကတရားစွဲဆိုဖို့တိုက်တွန်းတော့မယ်လို့ဂရုပြုပြောကြတာလည်းရှိပေမဲ့အခုထိမရရှိသေးဘူးလို့လူသမားတွေကပြောပါတယ်ခင်ဗျာ